ပါဒလာရောမြေကောင်းမာယမာစနခုနိကောဇာတဂရေထွန်တောရအနစေဂျိနိပါဒလာရောရှေလီအင်္ဂုံတိုက်တောင်းကလာပါမြို့နေအချောက်ရက်ွက်ဘုဒ္ဓမာယောဒေရှင်ကျင်းပါတလို့အတိသမရဝေခန္ဓာဝေဟောကြအတော်ဘဝဤသံတို့ဘုဘုဘုရားတရားဒီကနာရောပြရဇာဤမာဂရဏဂောအာယုကအတိကျဖွဲ့ဆိုအတော်ဝန္နနာပနမအတိပါအထာဝု ဒုစုပူဇောခြင်းဖြင့်ဒီကနေ့ဓမ္မတော်ခန္ဓာကိုစကြအောင်ယောတမတောဤဒီအတ္တိယသာလံတော်တော်တိတ္တဂရာမိအေရံဂေတောလောကအတိတယနာသောနမောမဟာဗုဒ္ဓိကတ္တတံယောနာရောဝိရိယယသာတတဝါဤ ချမ်းသာစွာလာတော်တာဘုံဘောခါလို့ရှိနာထအမြာချင်းရှင်တော်ရပြာသည်တပ္ပဝတိဤဒေဝအုပ်တဲ့သင်္ချာတို့ရဲ့တော်လဲအဘယ်မြာဤတဲ့တိုင်းတာပေါ်ရည်မှာမဆွမ်းနိုင်ပါတော့ကာလနေအပြင်ချင်းသိနေတော်ရှိကြတော်ကာလတော်လို့ ဒုက္ခိတယတတံဒုက္ခိအကျိုးစီးပွားအလုံးမှာအတိကလေရာတိဩဇာအသက်ချိန်နဲ့တင်တာမိတ္တာချင်းမှာသမိတာနဲ့သက်သာသမိစုံရင်းကြည့်မှုချက်ရိချဝယ်သားတဲ့အစုအလုံးခဲရတော့ဘုရုတို့ဘယ်တော်တော်များကြီးရဲ့ဉာဏ်ကြိုးကိုအားထုတ်တော်ဘုရားသူရှိသည်ခေယအရှင်ရဲ့ရောအတ္တဆုံးတဲ့ကျွန်တော်ဆေဝံဘုရုဤပြမကျင်းတဲ့ ကတောဝါဒနံဒီနံညာစွာရောတုပ္ပတယချာတိပါဠိကတ္တသတ္တဝါသာယောသာယောတနာဖြစ်ခင်မဟာကရုဏာရှိဖြစ်တော်မူသောကတ္တနာဒေဝိနိယသာသတ္တဝါဤချမ်းသာစီပါဒနာတောတဘောပါလည်းနာထအမိညာသူရှင်တော်ရဲ့ဗျာ နမောယိဉ္ဇောပြောင်းမှန်လို့ရေကရောရေရိုးရှိခိုးခြင်းသည်အတုရဝေရိုးစေတဲ့ဖြစ်ပါလေသတိ။ဘဝရဲ့ဝန်တို့ကိုပူဇော်ဘဝရသတဲ့ပုဂ္ဂိုလ်တိုင်းက ဟောပါပါနဲ့ခေးသွားနေကြတာမဟုတ်ဘူးမတို့ကြီးတွေကိုချမ်းပြီးသွားနေကြတယ်နော်မှန်ပါဗျာလေးစဉ်းစားကြည့်လို့ဆိုရှင်ဘဝမှာမတို့ကြီးတွေကိုချမ်းပြီးတော့ပြီးသွားနေတယ်ခွန်ကြီးတို့တော့ကအခုဗတိပြည့်ပြည့်နဲ့ရှိမယ်ဆိုလို့ရှင်ဆန်အိတ်ကြီးတွေကိုချမ်းပြီးတဲ့အလုပ်သမားတွေကိုကြီးလိုက်တာဘလောက်တွေမှန်မှန်လုပ်ကြရတယ်ဆိုတာနော်မှန်ပါ ဒီနဲ့ဝန်တော်ဝန်ကြီးတွေကိုချမ်းပြီးတော့ခြားကြတယ်။ဒါကြောင့်ပြောတယ်ဘဝသိသွားနေတဲ့ပုဂ္ဂိုလ်တွေကလည်းအလွန်လေးလံတဲ့ဝန်တော်ဝန်ကြီးတွေကိုချမ်းပြီးသွားနေကြတယ်။အလားတမန်မေးစိနေခြင်းနဲ့မမြင်ဘူး။မမြင်မိအတွက်ကြောင့်ဘဝမှာပေါ့ပေါ့ပါပါလေးနဲ့ကြီးသွားနေရတယ်လို့ပြောကြကြီးလို့ချင်းနေကြတယ်။အမှန်ကတော့ကျောင်းကိုကောင်းနေအောင်ချမ်းနေကြဘဝမှာဟုတ်ကဲ့။ ဘဝရဲ့အကြောင်းကိုအင်းနဲ့ထားပြီးတော့ရှင်နေစဉ်းစားတတ်တဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်ဘဝရဲ့ဝန်တို့ကြီးဟာလေးလာပါလေ။ဆံအိတ်ကြီးချမ်းသာတဲ့ဒီရဲ့ဝန်တို့ကဘောက်ဝန်တို့ကအမှန်တရားလေး။ဆံအိတ်ချမ်းသာတဲ့ပုဂ္ဂိုလ်ကဆံအိတ်ကိုအတိုင်းအတာတစ်ခုအရာကချမ်းရတာ။အချမ်းရတဲ့အချိန်ကအများကြီးပဲဟုတ်ကဲ့။အမှန်ပါဗျာ။ဘယ်လိုဘဝရဲ့ဝန်တို့ကိုကိုကြီးရတာတစ
قبل ولا مكان أنا لا تريد شغلنا ونقوم بيئة جوهر سنة المشيء فالدنبليشن لكم يرشي نعم تنبالي فقط المشيء يجب أن يرشي نزل فريقا موامرين نعم
أوساري جوجتا فوالاينا دوام ونوكي جن بريدو تنبو ميالي جن هي أوساري جوجتا دوني بو يتايا دلواري أو شنائي مدرانا فوالاينا دوني دوني يتايا دلواري แต่คนอยู่ในตอนนี้ยังไม่มาแล้วแต่ตอนนี้เราจะมาไหว้มาดูความเจ้ามีเราดีดูเจ้าแล้วเนาะใช่ไหมครับทำไมเราไม่มาเลยเจ้ามีอยู่เยอะแท้เลยเว้ยเพราะว่าเราดีฮะนอนดีเลยดูเจ้าแล้วคนอยู่ในตอนนี้เราดูดีมันไม่ดีอ่ะเนาะเราสรุปเอาไว้แล้วนะเขาไม่ดีอ่ะโอเคเอาไว้แล้วเขาไม่ใช่จะน่ารักจะด่าเราเพราะว่าสิ่งที่ดี โอ้บอกว่าอเมริกันสู้ดีเลยเจ้าเสียยี่หลุยหลุยเช่นเขาเลยคนที่ใช้เนี่ยรู้สึกแบบเดียวกันเช่นเดียวมาเช่นเดียวมาไม่ตัวเลยจะทำยังไงเลยทีนี้ใช้ยังไงทำยังไงอ่ะอันนี้จะทำยังไงชีวิตแล้วเราเนี่ยก็บาราพูดกันมาบาราฮาวิ้นเซนทันนะบาราฮาโรสะพูดกันแล้ว เด็กๆนั้นงามมากเลยขนาดเดียวกันเด็กๆวันนี้มองดูดีดีบ้างถ้าสมัยก่อนเราเนี่ยเช่นใดก็ได้ไม่ใช่แบบนี้แต่ท่านเนี่ยเนาะเช่นใดก็ได้แต่อีกตัวหนึ่งว่าไปนะอีกตัวหนึ่งวันนี้ที่ดูท่านเนี่ยละเต็มเลยเด็กที่เรียนภาษาอีกตัวเต่าที่เวชชาติเด็กๆไม่ได้เลย แต่ยังว่ายังวันนี้ยังดูดีสุดข้าเจ้าเลยนะสักข้าหน้าว่ารู้จักแล้วบ้างยังสักแต่ข้าหน้าว่าดีเลยรู้ยากนะแต่เลี้ยวเอาอย่างข้าหน้าพระเจ้าไม่ชิลเลยเลยทุกเช้าเช่นเดียวอะไรเป็นเช่นไอ้สายไอ้สายเจ้าเช่นเจ้าป้าเจ้าป้าอ๋อเป็นรู้ดีเลยข้าหน้าก็ยังวันนี้ดีแบบเลี้ยวเอาทุกเช้าเช่นเลย ไอ้ข้าจะมาเลี้ยงข้าจะมาเลี้ยงอยู่ที่โลกเช่นเอาเช่นนี้เลยเอาดูเด็กข้าจะวันนี้จะเล่าเรื่องอะไรสักอย่างตั้งแต่เรื่องเล่าชีวิตที่ได้เจอในที่นี้เลยเนาะก็เราต้องมองในเรื่องเช่นว่าแต่ว่าเสียมาที่เราใส่ชีวิตเราเนี่ยเอามาเลี้ยงมาช่วยที่เราใส่เงี้ยอะไรนะเงี้ยเพื่อเรามาชีวิตเราแบบมี ต้องเราไปซื้อเลยนะซื้อเลยตอนแรกย่ามองเลยเนี่ยเอาไปซื้อส่วนปัญญาไปเลยเว้ยขนาดกูยิ่งมาดูเลยบอกว่าคนที่ชั้นน่ะบอกว่าคนที่ชั้นกูบอกมาซื้อเลยอะมาเลยยังไม่รู้มันเนี่ยอะไรเว้ยเอาไว้จะต้องมาเลยเดี๋ยวยิ่งกูมันยังไงเนาะแต่ถ้าเราดูเลยจะรู้ดูเราเลยจะรู้ยังไง ที่ข้าเจ้าบอกว่าจริงๆน้องจีเลยเพราะว่าเราไม่รู้จริงๆแต่ชาติเราเจอเราคันตาเราเจอเวลาที่น้องนี่เพราะว่าในช่วงนั้นเนี่ยเราไม่รู้จริงๆชาติเราเจอเราคันตาเราเจอแต่ไหนว่าช่วงเราเคยอยู่เชียงรายเราไม่เคยเชื่อแต่ตอนนี้เราเล่าเรื่องที่ชาติเราเนี่ยเอาไปแล้วเราไม่ได้ชาติเราเนี่ย การที่เราเรียนเราเรียนการจาระเพราะว่าที่เรียนการจาระที่ดีการจาระสุดเด็ดเลยมันชั้นจาระที่อันนี้เรียนเรียนเด็กที่ยังนิยมอยู่ที่เด็กๆตอนนั้นชาวนาต้องมีอาวุธอันนี้เรียนเรียนเด็กที่ยังนิยมการจาระหรอกเพราะว่าเราเนี่ยเรียนการจาระเราต้องการจาระที่ยังสุดเด็ดเลยอันนี้เรียนเรียน ถ้าเราจะไปดูสิ่งก็เช่นแต่ที่เราไม่ได้มาจากอันนี้อะไรนั่นอยู่ชาวนาอะไรก็ตัวอันนี้อะไรก็ตัวสัตว์นั่นเองว่าใครดีกันการที่จะนี่ละอ๋อฮะอันนั้นที่จะนี่อยู่ชาวนาที่ก็ชาวนาอะไรก็ตัวอะไรก็ตัวอะไรนะแต่แค่ที่ตัวเราตัวเราเรียนสายได้แต่น้องมาเชื่อใจเราอย่าง เพราะว่าตัวการันตีอยู่ตัวเดียวพิชิตเรื่องเดียวกันอันนี้เรื่องการมาเรื่องเดียวเนาะที่เวลาเช่นนั้นจะพิชิตโอนาเรสุเรสาราสุเรนาวเชติบิชิบุรุษที่ได้ใช่ไหม
ဒါဒီလိုလိုက်အင်းဒီလိုက်အပူပြီးလိုက်အကြာချလိုက်နားလိုက်ပေါက်လိုက်ခေါင်းလိုက်ဆက်လိုက်ရောမရှိဘူးလေဒါကဘယ်လိုလဲဒါဒီလိုလိုက်ဒါဒီလိုရှုံ့ပြီးတော့နေရှောင်းလို့လည်းရဟုတ်ကဲ့ဒီခေါင်းတက်ရဲ့ဆရာဝန်စီသွားဆေးလေးထိုးလိုက်တော့ပါရစီတော်လေးတောင်းလိုက် ကတ္တာကရဲ့လက်တော်လည်းရှိတယ်မဟုတ်ဘူးနားမှာတော့နားမရှိတော့နော်ခဏလို့ဘဝကြီးခရီးသွားနေတဲ့အချိန်မှာအန္တရာယ်ကဒီနေ့ပြောင်းမလို့တော့ဘူးကိုယ်ကြီးကမှပဲအသိမရှိဘဝကြီးရှောင်းလန်းနေတဲ့ပုဂ္ဂိုလ်ကအန္တရာယ်ကိုညာရှိတယ်ကိုကျင်းဆိုတဲ့အန္တရာယ်နဲ့ပြည့်မဲ့နားကျင်းဆိုတဲ့အန္တရာယ်နဲ့ပြည့်မဲ့နောက်ဆုံးမှာသူကျင်းဆိုတဲ့ရင်ဆိုင်ပြီးဘဝတစ်ခုဆုံးတတ်သွား အဲအကောင်းဆုံးရှိရတယ်။ရှိရဘူး။မအိုရေးပြောစရာတွေ့ကောင်းတွေ့မဟုတ်။မနာခင်လေးပြောစရာတွေ့ကောင်းတွေ့မသိခင်လေးပြောစရာတွေ့ကောင်းတွေ့။ကခဏလေးပြရတဲ့ပြောလေးပေါ်မှာသူတွေကအဝရာကြီးတို့ချင်းနေကြတာမိကြဟုတ်ကဲ့။မှန်ပါ။ရှင်းသာလားကြည့်လိုက်အန္တရာယ်။အောက်ကလားကြည့်လိုက်အန္တရာယ်။ရှင်းသာလဲသားနေရာအကောင်းအန္တရာယ်တွေနဲ့ရှိတယ်နော်။မှန်ပါဗျာ။ဒီ ဒါဆိုလည်းဘုရားကကိုယ်ရထားတာတွေပဲရှိ။ဘာတွေရထားတာလဲဆိုတော့ဒုက္ခကြီးတွေရထားတာ။ဒီနေရာပြောတဲ့ပုဂ္ဂိုလ်ကဆိုတာငါတွေတို့မသိကြည့်လိုက်လို့ရှိတယ်။ကလုံးရှိတယ်၊နားရှိတယ်၊နှာခေါင်းရှိတယ်။ဟုတ်ကဲ့လား။တရားရှိတယ်၊ခန္ဓာကိုယ်ရှိတယ်။အားလုံးကဒုက္ခပေးတဲ့ဟာရှိတယ်။ဒုက္ခပေးတာရှိတယ်။ကလုံးကလည်းဒုက္ခပေးတာ၊နားကလည်းဒုက္ခပေးတာ၊နှာခေါင်းကလည်းဒုက္ခပေးတ
ြစ်ပြီဒုက္ခမပေးတဲ့ဆရာလို့ရှိကုန်ရှိဘယ်တော့မှမဆော်ပြရတာအေးဓမ္မအမြင်နဲ့ကြည့်လိုက်တဲ့ဆင်းရောအေးကလေးဒီပါဒဥပ္ပါရောသစ္စာတေသောဥပ္ပါရောဒိဋ္ဌိဝိချနာရံလို့ရူပဒဇုတိယရေရောဥပ္ပါရောအခြင်းဖြစ်ပေါ်လာမှုသည်အတ္တိရှိဒီလိုအယုံတရားရဲ့ဖြစ်ပေါ်လာမှုဟာဒုက္ခတာဥပ္ပါရောဒုက္ခကြီးဖြစ်ပေါ်လာမှုပဲလို့ဒီလိုခေါ်ခဲ့တာ။နော်။ဒုက္ခဖြစ်လာတာဒုက္ခရလို့ဒုက္ခရ။ယနေ့ယနေ့လေးတွေကြောင့်ယနေ့ကိုတောင်းချပြီးမြင်ကြရလေးတွေမြင်ရပါရဲ့ကြော်ကြရလေးတွေမြင်ရပါလေ။ဟုတ်တော့အစင်သာဝရကြော်ကြရကြီးမြင်ရတာဟုတ်တယ်။ဟုတ်ပါဘူး။ယနေ့ကောင်းတွေတော့ကိုယ်မြင်နေတာတွေရောမမြင်ဘူး။မြင်ပါလား။အားရတဲ့ကြာရနာနဲ့ကြာရမှုမကြာရနာနဲ့ကြာဟုတ်ကဲ့အထောက်အကူလည်းကိုယ်နဲ့ကြာရနာမရတာပုံမနေနေတာလည်းနာမရတယ်တန်းနေသေးတယ်ဘယ်လိုကိုယ်ဆံတာနဲ့ဆန့်ကျင်ပြီးတော့ရေရုံရမကယသိယောဂါတဲ့နာယောဂါတဲ့နှာခေါင်းယောဂါတဲ့လာဘူးလားဒီကနေ့ဘုလိုဘဝပြီးရှောင်းလာရဒုက္ခတွေနဲ့အတိရှောင်းလာကြရတယ်အဲ့ဒီကျမဝန္ဒကြီးကချမ်းသာရသေးတယ်ဆိုတော့လောက်ကျောက်ဆက်ကောင်းနော်ဒါကြောင့်မရှိတာလို့ပြောတာကကြီးတယ်တောင်ကြီးချမ်းသာရတယ်လို့လေးရပါလေဘုရားတို့တကယ်ကမမြင်တော့ပါဖြစ်လို့ပေါ့ပေါ့လေးလို့ခြင်းနေတာနော်ဒီလိုတောင်ကြီးရောဥစ္စာကြီးတော့ရချာချမ်းရဲ့ပြည့်တက်တာကခြားရတယ်လို့ဗာလိတော်ဘုရားပါရိကဘယ်လိုဘဝဘယ်လိုဘဝရောတို့ကိုကြီးကသူ့ကိုပြည့်ဝနေပါလေ။စေတ ाई ဥဒ္ဓရာတို့ဒါဒီလိုမြင်တာနော်။မှန်ပါဗျာ။ဒါကြောင့်ဘုရားကလည်းဘာသာအဝေးရှင်သက်ခန္ဓာဣဇုခန္ဓာသတ္တဝါရည်ရတာလေငါခန္ဓာခန္ဓာငါးပါးဆိုတာဘာသာဖြစ်ရဲ့ဘဝရဲ့ဘုံတို့ကိုကိုကြီးပဲ။ဘုံတို့ကြီးစတဲ့တခြားကတော့ပြောတာမဟုတ်ဘူး။ကိုရခန္ဓာခန္ဓာငါးပါးကတော့ဘုံတို့ရှိနေတယ်လဲဆိုစဉ်းစားကြည့်ခန္ဓာ၅ပါးလို့လည်းသိရဲ့ဘုရားဝါဒရခန္ဓာ၅ပါးလို့လည်းသိရတယ်ဟောရူပခန္ဓာကေရူပခန္ဓာဆိုတာဘယ်မှာလဲလို့မေးအကျဉ်းချင်းပြောလိုက်လို့ရှိရင်လူတွေရဲ့ဖြစ်ရှိတဲ့ဘောနဲ့ဒါရူပခန္ဓာဖြစ်တယ်နော်ဘယ်လိုပြောရလဲဆိုဉာဏ်ရဲ့ရစိတ်နာနာလည်းရမှာဟောကိုယ်ဒါရီရူပခန္ဓာလို့ရဲ့ဉာဏ်ရဲ့ရူပခန္ဓာဝင်ကောနာနှာခေါင်းအရိယဥပ္ပခန္ဓာအတိတ်ကိုပြောရဆိုရင်ဓာတ်ကြီးလေးပါဓာတ်ကြီးလေးကခန္ဓာကိုယ်ထဲမှာဟောအကျိ
ယူလို့အသားလို့ဆိုတဲ့အတုံးတွေကပထဝီဓာတ်အရေးမှန်များကအာဘောဓာတ်ကုရာအေးရမှန်များကတေသောဓာတ်ပုဆန်တုံးကံနေတာတွေကဝါရက်သောအထာကြီးလေးပါးအကောင်မှာဖွဲ့ရှိတာအဲ့ဒီကိုရှိနေတဲ့ဓာတ်ကြီးလေးပါးကဒါဘုပ္ပခန္ဓာပဲပေါ့နော်ဟုတ်ပါဘူးလူရရတာတေချာစမ်းသပ်ခြင်းခန္ဓာကိုယ်ကြီးကိုသိသိခွဲကြည့်လိုက်ဒီရူပခန္ဓာဆိုတဲ့ဒီကိုရတာအဲ့ဒီရူပခန္ဓာကြီးကဘယ်လိုဝင်နေတယ်လဲဆိုတာစဉ်းစားကြည့်ဘုရားရောက်လာတဲ့နေရာလေကိုယ့်ရဲ့ကိုယ်မတည်နိုင်တဲ့အချိန်ကိုယ့်ချီကိုယ်မတည်နိုင်တဲ့အချိန်ကစပြီးတော့ခလေးလေးကရလာတယ်ဆိုတော့မိခင်ကဘယ်လောက်တောင်းနေပြီလဲဆိုတော့ဟုတ်ဒီကိစ္စတွေကိုဘာလို့တာဝန်နေပြီလဲဒီလိုပဲခန္ဓာကြီးကိုပြုစုဆောင်ရှောက်ရတာလဲလားမလဲဘူးဘုရားတို့လည်းကိုယ်နဲ့အရာထားတာတည်းပဲသူ့ဘာလို့ပြရတော့ဒဏ္ဍာရှင်းပြရတယ်တန်ရှင်းပြရတယ်တောင်းနဲ့တောင်းရတယ်ဟောသူ့တာဝန်နေပြီပဲဟောလားသူ့တာဝန်နေပြီသူ့တာဝန်နေလဲလေသူကပြီမနေဘူးလားသူ့ဟဲ့ဒါကဝန်ထုတ်ကြည့်တယ်လို့ပြောတယ်ဒီထဲမှာသူကယေရှုကနားလာလို့ရှိရင်အကူသွားတော့ရသေးတယ်။စေတောရအောင်လေ။နားလာတိုက်လာတဲ့စေတောရအောင်လေ။အမျိုးမျိုးဒီထဲမှာနှိမ့်ဆက်သေးတာနော်။သူ့လိုဘုံဘုံကြီးကိုသူ့တာမန်ဝေယဝိဇ္ဇာရဲ့လဲနာကိုနင်းဘူး။ဒီယုတ်ခန္ဓာကိုယ်ကြီးတစ်ခုရဲ့အတွက်လောက်ထားတယ်။ဘောလို့ဘုံကလည်းမနေပြည့်တယ်ရကြ။ဟုတ်လား။မျက်နှာသိရတယ်၊ရေမိုးချိုးရတယ်၊အစာချိုးရတယ်ဟုတ်သူ့ဝိညာဉ်ရဲ့ရှိတယ်ကောဘဝဝအောင်ကနလာအဘုဒ္ဓရဲ့ဆင်ရလေးသူ့ဒီတိုင်းထားလို့လည်းမရဘူးဟုတ်တယ်ဘုရားဒီလိုဖြစ်ထားတဲ့အိဋ္ဌတော်နဲ့ယောဂရဲ့ညာနေဘူးနဲ့ဖြစ်ထားရတယ်ယောဂရာတော်ဟောသူ့လုံးချုံယုံနေဖို့ရတယ်အိဋ္ဌိပိုင်းဆောက်ရတယ်ဟာဒါလည်းသူ့အတွက်လုပ်နေရတာပဲဟုတ်တယ်ဆိုတာရှိရတယ်ဒီရဲ့အဲ့ဒါကိုယ့်အတွက်လည်းမဟုတ်ဘူးသူ့အတွက်လုပ်ပေးနေရတယ်အဲ့ဒီဝန်ထုတ်ကိုကြီးတို့ပြုစုစောင့်ရှောက်နေတာကိုယ့်ဘောမှာသစ္စာရှိကြလားဆိုမရှိဘူး။ဖြစ်ချင်တာဖြစ်တယ်၊ကိုဖြစ်ချင်တာကိုအောင်ဖြစ်တယ်။သိစိတ်မလို့ပါဘူးဆိုရင်ရောမဟုတ်ပါဘူး။ဟုတ်ကဲ့ကိုယ်ကတော့ခိုင်းတာမဟုတ်ဘူး။အားလေးနေပါဘူးဆိုရင်ရောမဟုတ်ပါဘူး။ကိုမဖြစ်ချင်ဘူးဆိုတာတွေကိုခုမှသူနားခံဖို့ကောင်း။ဖြစ်ရောဓာတ်ရှိသေးပါဆိုတာရှိသေးတယ်။ဟုတ်ကြတယ်လို့ဆိုလို့ရှိရင်သွားကြတယ်။ပထဝီကောင်းောက်ပြန်ရင်ခန္ဓာကိုယ်ကြီးကလုံးတောင့်တင်းသွားတယ်။အာဝတ္တကောင်းကြတယ်လို့ရှိရင်ဒီကုလုံးကြော့ရှိသွား။ဒီစောရကကောင်းကြတယ်သူတားရေတော်အကြီးတဲ့ကုလုံး။ဝါယောကကောင်းကြတယ်လို့ရှိရင်လည်းသိရတယ်။ဒုက္ခကညောင်း။ဩဒါကြောင့်ဥစ္စာကကအကြီးကြီးသွားလို့ဝေကြီးလေးတော့ပဲဥမာပေးရတယ်။တချင်းကလည်းမကြည့်ဘူး။ဝေကြီးလေးတော့ခန္ဓာကိုယ်ကိုရွံ့ညောင်းထားတဲ့ဝေကြီးလေးတော့သံတော်နဲ့တော်ပါတဲ့အကြိုက်ချင်းစီအဲ့ဒီဝေကြီးလေးတော့သံတော်အားစိတ်ဆိုးပြီးတော့ကပ်လိုက်ရင်ဒီလိုရှိစိတ်ပြင်းထန်တဲ့ဝေကြီးလေးတော့ဝေနာတဲ့တူတူပဲတိုက်ကြီးလေးပါလားအထူးသဖြင့်စိုက်ရမယ်ခါဝရတာမကြိုက်ဘူးဟုတ်တယ်အယောင်လို့ဒီရောကအစာမလို့ဖြားတယ်ဆိုတာမရှိဘူးရှိပါတယ်ဗျာအေးအဲ့ဒါဝေကြိုက်တာသမားလို့ဆိုပထဝီဓာတ်ကမကြိုက်တာသွားတော့လို့ရှိရင်အဲ့ဒါပထဝီဓာတ်ခိုက်ခံရတယ်။အာဝရမကြိုက်တာတော့အာဝရခိုက်ခံရတယ်။ဒီတော့မကြိုက်တာလည်းဒီတော့လည်း။ဟောဓာတ်ကြီးလေးကပြီးပြီးတော့ရေလည်းနှောင့်ရှက်နေတယ်။အဲ့တော့ကြီးတဲ့ကြီးကြီးရဲ့ဝန်တော့ကိုဆိုတဲ့မှာရှိတယ်။ဒါကအတိဉာဏ်နဲ့စဉ်းရဲစဉ်းစားမှတိတယ်အတိမျိုးတွေတော့သမားတယ်လုံးနဲ့မသိဘူး။တောင်းတာအသေးနဲ့မသိဘူးတကယ်တွေးကြည့်ရင်တော့မသိဘူးလားအခုဒီပြဿနာလေးအခုလိုဒုက္ခပေးနေတာလေရောအခုလိုပြောလိုက်တော့သိရမသိဘူးဆရာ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 ဆိုတာတန်တိတ်ကိုပေါ်ရမြင်လို့ရတယ်ဘာလို့သူများပြောလို့ဟုတ်မှာပဲဟုတ်မှာပဲလို့သိတာဟုတ်ကြလားဒီလိုဒီတိုင်းကိုဖြစ်နေတယ်ဆိုတာဟုတ်လားဟုတ်ပါဘူးအေးအဲ့ဒါကိုပြောတာတန်တိတ်ကိုဘယ်မှာပါရှိတယ်ဆိုတာကြတော့ကိုယ်အမြင်ရတာဟုတ်ကဲ့မှန်ပါဟုတ်ဘူးအခုဒီခန္ဓာကိုယ်ကရုပ်ရှင်အားဖြင့်ပြောင်းပြီးတော့ဒီလိုဒုက္ခရောက်တယ်ဆိုတာကိုယ်အမ
ကိုယ်တိုင်မြင်နိုင်တယ်တဲ့နော်ဒီရုပ်ခန္ဓာကိုယ်ကြီးကဘယ်တော့ဒုက္ခပေးတယ်တမ်းအနေထားနဲ့သူ့ကိုသူ့တဲ့တောင်းဝဝတရားကိုဆန်းဆောင်တာဘောကြီးလေးတယ်မရုပ်ခန္ဓာတစ်ခုလေးရဲ့တောင်းဝဆန်းဆောင်အဲ့တော့ဒုက္ခနဲ့ရဲ့လည်းဘောလုံးကိုမိုးကြီးပဲပြည့်ဝရဲ့ဝေဒခန္ဓာဆိုတာကိုအကြည့်ကြည့်ဝေဒခန္ဓာဆိုတာဘာပြောရမလဲဆိုဒီတခါတခါကျတော့ဝမ်းတာလေတခါတခါကျတော့ဝမ်းနေတယ်တခါတခါကျတော့ဝမ်းတာတာလည်းမဟုတ်ဝမ်းနေတာလည်းမဟုတ်ဘူး။တရားကျဲပြောတဲ့ခြင်းပေါ့ဟုတ်ကဲ့အဲ့ဒီခန္ဓာမှုတွေမပေါ်ဘူးလားပေါ်ပါတယ်ကျောင်းကအာရုံလေးနဲ့တွေ့ရင်ဝမ်းတာလည်းကြတယ်အဲ့ဒီဝမ်းတာမှုတွေကသာဝရပြက္ခဏပါဘုရားဒီတခါတခါကျတော့မကောင်းတဲ့အလေးထားလည်းဒီလိုနဲ့တွေ့တဲ့ခါကျတော့ဝမ်းနေကြတယ်ခြေပွဲကြမူကြလူကြသောလကဝေဒနာလို့ခေါ်အဲ့ဒါကရောသောလကသက္ကနာသက္ကနာပါဗျာသက္ကနာဒီတခါရအခဏကိုမှဟိုသွားတိုက်တာလို့နားတိုက်တာလို့ခေါင်းတိုက်တာလို့နဲ့ကြုံတဲ့အခါတော့ဒုက္ခမရောက်ဘူးရောပါဘူးအဲ့ဒါလို့ဝေဒနာပဲအဲ့ဒီဝေဒနာကရောသက္ကနာလားသောလကသက္ကနာလေးရှိတယ်အဲ့ဒီကောင်းတဲ့ဝေဒနာခံစားတဲ့ကလည်းသက္ကနာပဲဆိုတာလည်းသက္ကနာမကြမ်းကြမ်းဒုက္ခပေးနေတာဒါဝိရဏဒုက္ခပေးရ။အဲဒီပေးနေလို့ခေါင်းတိုင်းလို့ဟုတ်လားဆေးစားရတယ်ဒါသူသူ့ရဲ့ဝန်လို့ဘုံကိုဆောင်ရရတာပဲပေါ့လား။သူကကိုယ်ကိုအကူကြီးပေးတာကနှောင့်ယှက်တာ။နှောင့်ယှက်တာ။ဘုရားနာမှာဖြစ်နေတယ်ကိုယ့်ရဲ့ကောင်းအာရုံမကောင်းအာရုံတွေကိုခံစားရတဲ့ဝိရဏဆိုတာလည်းကိုယ့်ကိုဒုက္ခပေးနေတဲ့အရာတစ်ခုဝန်လို့ဘုံကိုကြီးတယ်ဒီလိုလိုကိုရောကောင်းတာလေးပြီးတဲ့အခါကျတော့ဒါလေးနောက်ထပ်ရအောင်ဆိုတာမလုပ်ဘူးလားဟုတ်ပါဘူးမကောင်းတာပြီးတဲ့အခါကျတော့ဒီမကောင်းတာလေးနောက်ထပ်မလုပ်ချင်ဘူးဆိုတော့ရောရရလားမရဘူးခဲသူလောက်နောက်ရှက်တာသူလောက်ဒုက္ခပေးတာရှိသေးရဲ့အရှင်ကကြောင်းလို့ဝေဒနာနဲ့ဝန်တော့ဝန်ကိုကြီးတယ်နောက်ရှက်ပေးနေတဲ့ဝန်တော့ဝန်ကြီးအဲ့ဒါ၄ဘန်နဲ့သူဟုတ်ကဲ့ကိုယ်ပင်ညာဆိုတာကိုကြည့်ရင်ပင်ရခံတယ်ပင်ရခံတာဆိုအယုဒုကိုမှတ်လိုက်ရေရှိကမြင်ရင်လည်းသူကမှတ်တမ်းကျင်လိုက်တယ်နားမကြားရတဲ့အတော်လည်းမှတ်တမ်းကျင်လိုက်မှတ်တမ်းကျင်လိုက်လို့ရေရှိကတခါမြင်ပြီးနောက်တစ်ခါပြန်မြင်ဘယ်သူပဲဆိုတာမသိဘူးလားသိပါရဲ့အေးပင်ညာကမှတ်တမ်းကျင်တာလို့သိတာဟုတ်ကဲ့အားရကြားလို့ရှိရင်ဒီအတန်ကိုသမှတ်တမ်းကျင်လိုက်ကောင်းတဲ့အံမကောင်းတဲ့အံမတတ်တယ်။နှကောင်းကအနံလေးပြရလို့ရှိရင်ဒါနဆိုတာသူမတတ်တင်ပါလေ။တရားတော်ကြီးဘုရားကပြည့်တဲ့အခါမှာလည်းသူကမတတ်တင်လိုက်တယ်။ခန္ဓာကိုယ်ကိုချစ်ကြည့်တဲ့အခါမှာလည်းသူကမတတ်တင်လိုက်တယ်။စိတ်ထဲကခြံသွေးတဲ့အာရုံတွေကိုလည်းသူကမတတ်တင်လိုက်တယ်။ပညာဆိုတာမတတ်တင်တဲ့စနစ်တစ်ခု။အဲဒီမတတ်တင်ထားတဲ့အတိုင်းနောက်ထပ်ပြန်ပြန်ပြီးတော့ပြီးအဲ့ဒါကိုရောက်တာချပြီးတော့ပတ်သက်ပြညာတယ်ဟုတ်ကဲ့အဲ့ဒီပညာကဘယ်လိုဘုရားပေးရောလို့ဆိုတော့တခါတရံကြလို့ရှိရင်သူပတ်သက်ပြန်လာလိုက်သူကကောင်းတယ်လို့ပတ်သက်ပြန်လာလိုက်ပြညာလေးချက်တယ်လို့သူကပတ်သက်ပြန်လာတဲ့အခါကျတော့ဝိရဏကခံစားခံစားတဲ့အခါကျတော့တဏှာကသဘောကြီးချပြီးတော့ဇာမရရအောင်မလုပ်ရဘူးဟုတ်လားသူကြောင့်သာဒုက္ခကြောင့်ဝါဆံပါဘူး။တကယ်လို့သူကမှတ်တမ်းပြန်ထားလို့ဆိုရင်နောက်ထပ်လူချင်းလည်းဆိုတာဖြစ်ပါ့မလား။ဖြစ်ဘူး။ဒီတန်လေးကသာရတာနောက်ထပ်နားထောင်နေတယ်ဆိုတာသူကမှတ်တမ်းပြန်ပေးတာ။ဟုတ်ကဲ့။ပညာကဒုက္ခပေးနေတာ။တခါတလေကျတော့ပညာကအမှားကိုမှတ်ထားလိုက်တဲ့ကြောင့်တခါဒုက္ခရောက်လာတာရှိသေးတယ်။ရှိတယ်။သာသာဝင်ကြီးကိုလူချင်းပြီးတော့သာကလေးကိုလန့်ညာသမင်းလေးတန်းကြသူတွေကပုံစံလုံးတာတရားကိုကြည့်ပြီးခြေကန်းတွေကြောက်ကြ။ဟောသင်ညာရဲ့၆လမ်းလို့တွေမခံရဘူး။တစ်ဆေချောင်းတဲ့တဲ့ညောင်းသင်္ကုတ်တို့ရင်မဲမဲရင်တစ်ဆေချင်ပြီးတော့လမ်းကြည့်တာမျိုးဖြစ်ဘူးလား။ဖြစ်ပါရဲ့။အေးသင်ညာရဲ့ဒုက္ခပင်မှုတွေကလောကမှာအများကြီးပဲ။သင်ညာတို့ရဲ့မတန်းကျင်မှုကြောင့်လူတွေကစိတ်နဲ့စိတ်ပေါ်လာ။ကြိုက်မကြိုက်ပေါ်လာလို့ဒီကြောက်ထူကြိုက်တာကိုခံစားပြီးမကြိုက်တာကိုမုန်းပြီးမှုဆိုတဲ့ကတ္တနာကိုကြက်မလာဘူးလားကြက်ပါဗျာကြက်တာ
ကိညာဆိုတာကြည့်မှန်တယ်လားမှန်တယ်ဆိုရင်မှကျန်တာစင်စင်ကြည့်လို့ရှိရင်ဒီကမာယာချက်ကြောင့်ဘုရားရဲ့ရှိတယ်ဒါကြောင့်ကိညာဝိပါဒကဟလုစီနေရှင်လို့ခေါ်တယ်ဟလုစီနေရှင် of perception ကိညာရဲ့မာယာချက်အခုဒီနေရှင်းဆိုတာကြည့်ပြီအရမားတွေရဲ့ကြောင်းလို့ဆိုလို့ရှိရင်မရှိတာတွေကိုမြင်တယ်ရှိတာကိုမြင်ဖို့ဟုတ်ကဲ့လားအရကြောင်းတာမျိုးအလုရှိနေရှင်းလို့ခေါ်တယ်ခင်ရောင်မြင်ရောင်တွေဖြစ်လာတာပါပါရှင်အလွဲခင်လာတယ်အဲ့ဒါလိုပဲသင်ညာလာတယ်ကျွန်တော်တို့ဒုက္ခပေးလာတာသိတယ်သင်ညာရဲ့အလွဲကိုလူရဲ့စိတ်ကိုသင်ညာကလို့ဥစ္စာပေးတယ်ကြည့်ရင်ဆိုတဲ့ဝိညာဉ်ကိုတင်ညာကဘလို့ပြောင်းလဲလုပ်နေနေတယ်လဲဆိုတာဒါလည်းအမြဲတမ်းဟိုအရေးကြီးတဲ့ခန္ဓာကခန္ဓာကိုယ်ကိုနှောက်ရှက်ပေးတယ်ဘဝမှာနှောက်ရှက်တဲ့သူတင်ညာရဲ့ခန္ဓာကဘောက်ကြီးတယ်လဲဆိုတာရှိတခါတော့ကယောကကုံတယ်ဒီမှာဝိညာဉ်နဲ့တောင်းတယ်ဒီသွားပြီးတော့ကိုယ်ရောကုံမလုပ်ချင်ဟုတ်ကဲ့အလွန်ဝိညာဉ်နဲ့တောရတဲ့ဘုရားကိုကိုယ်ရောက်ကုန်သွားတော့အချိန်တော်အချိန်တော်ညရောက်သွားအဲ့ဒီရောက်လာတဲ့အခါဂျွာမာကတရားစင်ကြီးတွေကရှိတာမဟုတ်တော့ဘူးအောင်ပြရအချိန်ရောက်သွားဂျွာမာလည်းအလူကြီးပြုတ်နေတော့တရားလုံးသေးသေးချွေးနေဟောအဲ့ဒီရောက်လာတဲ့ဆိုတော့ဒီအဲ့ဒီကိုသင်ချွေးရတော့သမီးကြီးတော့ဒီမောက်ကြရရဒီဘက်ကလေးပဲချောင်းပြီးတော့ထမင်းကျွေးရဆိုတော့သူတို့အပေါင်းလည်းပါထမင်းစားကြတယ်နော်အဲ့ဒီလိုထမင်းစားရတာကြီးပြီးတော့ကိုယ်တွေကထမင်းစားလို့လိုက်လိုက်တာတဲ့ထိုက်တယ်လေအကောင်းဆုံးကတော့ခင်းရုံပင်းတယ်အဲ့ဒီခင်းရုံပင်းကခြုံလို့လို့ဆိုပြီးတော့အာရီနဲ့ချက်ထားတာကိုကောက်လိုက်တယ်ဒီခင်းရုံပင်းဆိုထမင်းမှာစားပြီးကြံလာတယ်ကိုသူတို့ချဲ့ပြီးပါလိုက်ဘုရားရှင်ရဲ့သဘောပေါက်ပေါက်နဲ့ယူသွားခိုင်းတဲ့ဖဲ့ပြေးလိုက်တာ။အဲ့ဒီညညဝင်းနေဖဲ့ပြီးတော့ယူသွားကြတာညတော့ကောင်းလို့ဆိုပြီးတော့သူစားကြတော့ဟော။အဲ့ဒါမင်းနဲ့စားဖို့ဆိုပြီးတော့တွေးထား။အဲ့လက်မိုးရင်းတို့သမင်းမွေးကြည့်ပြီးစားလို့လုပ်တဲ့အခါညကစားတာလည်းညညဝင်းကကြည်ကောင်းညညဝင်းဖြစ်။ညာတော့တော့ကောင်းတာကောင်းတာလဲဆိုပြီးတော့ဟုတ်လားအောက်ဆဲညညဝင်းပတ်ပြီးတော့တောက်ကြကောင်းလိုက်တာကောင်းလိုက်တာနဲ့ဆိုပြီးတော့ပြောအဲ့လည်းတော့ကြီးကောင်းလို့လည်းမြင်တော့အဲ့ဒီကြတော့မှအားလိုက်ကြတာ။ကဲညာတော့မှလည်းဒီနည်းယူနေမယ်မနဲ့တော့လည်းဒီနည်းယူနေမယ်။အဲ့တော့ညာတော့မှတော့ကောင်းလို့ဆိုပြီးမနဲ့ကြပါတော့ခဏ။ပညာမောက်လား။ကြီးကောင်းလို့ရည်ရည်ရလို့ဆိုတာကမ်းလာတယ်။အောက်ဆဲကြတော့ကောင်းတယ်လို့သတ်မှတ်တာ။ဟုတ်ပညာကတော့ပတ်သက်နေတာလည်းမတူဘူးလေ။ရှိရှိလေးလေးတူပြီးပဲလို့ဒီကောင်ကရှိရှိလေးလေးခောက်ဆက်တာရှိရှိလေးလေးအဲ့တော့ပုံစံတိုင်းကလည်းတူတော့သူကပတ်တန်းတင်လိုက်တာညကအချင်းကတော့ဩခောက်ဆက်ရင်းကိုကောက်လိုက်တာပေါ့မနဲ့ရောက်တဲ့အခါကျတော့အကောင်းကြီးမြင်တော့ဩဒါဒီကောင်လေးလို့ဆိုတော့အဲ့ကျတော့ညကတတ်တာလေးကအံပြစ်ကြတယ်အဲ့ကဘုရားဖြစ်ရတာတော့ပြင်ညာကြောင့်ဖြစ်ခင်ပြင်ညာဘလို့ဆက်ပြီးပြေဝတို့လို့ပြောရှိမယ်သူကဟုတ်ကဲ့ပညာရောဒုက္ခပေးနေတာဒါကြောင့်မလို့လက်ဆောင်ရတာပညာဝိပန္နတာပြောတယ်အရင်ကောင်ကလည်းလူကမတတ်တင်တဲ့တစ်ခါတကဆင်းရဲတာလည်းချမ်းသာတယ်မတတ်တင်တဲ့အဆိုးမရတာလည်းအဆိုးရတယ်လို့မတတ်တင်တဲ့မနာတာလည်းချမ်းသာတယ်လို့မတတ်တင်တာဟုတ်ပညာရောလက်ရှိလေနေတာလူကပညာဒုက္ခပေးတာဟောဒီပညာဆိုတဲ့ဝိလုံးဝန်ကိုကြီးချောင်းသူတွေကဒုက္ခတွေရောက်နေချာပညာရောပြိတာစိတ်တန်ကြီးပြိတ္တရှိတိကျေဝေဒီတာဒသိကနာဖြစ်တော့ပုရုဇေဘွားကကြီးတယ်ဆောက်ရတဲ့အာရုံတွေကိုမြင်ပြီးတော့ဒါကစိတ်တွေဖြစ်တာဖြစ်လာရတဲ့ကြောင့်ရှင်အန္တနာစီသောရှင်အန္တနာပြောတယ်။ဣတ္တညာမတ္တဉ္ဇနာပါနေပြီ။မင်းကသာလက်ရှင်နာကိုအဲ့ဒါကိုရောင်းတဲ့ကြံပြီးတော့ရှင်းလိုက်။စတယ်လို့ရှင်းလိုက်မှလည်းဒီကြိုင်ရဲ့သူ့ဟာဒါကစိတ်ကဝင်လာ။ဟုတ်ကဲ့။အဲ့တော့ဖြစ်တဲ့ဟာလည်းသူ့ကိုပြေခေါ်နေတာဘုရားပြေခေါ်နေတာတော့ဣတ္တညာကပြေခေါ်နေတာ။သူ့ဘဝမှာရှုပ်ထွေးရမယ့်ပရောဂရမ်တွေအားလုံးဣတ္တညာပြေခေါ်နေတာလို့ပြော
အောင်းလေချင်းလို့လုထာမှားနိုင်တယ်အများကြီးဖြစ်ကုန်အဲကြောင့်မလို့လက်ဆောင်ရမှန်ကန်တဲ့မှတ်တမ်းတင်နိုင်ဖို့ရတဲ့အတုပတင်ညာဘလဘာဝရောရှာဝဲကောင်းတယ်ဆိုတဲ့မှတ်တာအနိစ္စတင်ညာမမြဲဘူးဆိုတဲ့စိတ်ထဲမှာဆွတ်ပတ်ထားဖို့ဒုက္ခတင်ညာရှိရတယ်ဆိုတဲ့စိတ်ထဲမှာဆွတ်ပတ်ထားဖို့အနာဂတ်ဖြစ်ကိုယ်မပိုင်ဘူးဆိုတာလည်းစိတ်ထဲမှာဆွတ်ပတ်ထားဖို့အဲ့တော့လောကီအနာဂတ်ရဲ့တင်ညာလောကီရဲ့အခုလောကပြောင်းလဲရတာဘာမှမရှိဘူးဆိုတဲ့အတွေ့အကြုံတွေးထားဖို့အစအာနာစားတဲ့အခါမှာအာနာရဲ့ဂတိဆိုတာတင်တာအစအာနာတော့တတ်တဲ့တဏ္ဏမဝင်ရအောင်အစဆိုတာရောတရားလို့ဆိုပြီးတော့အလုံးသိရတယ်ဟုတ်နော်ဂတိဆိုတာတင်အရေကဘာလို့တားတာလို့ဆိုလို့ရှိရင်တဏ္ဏမလားအောင်တားတင်ညာတိဝေဒနာတို့တိုးပွားစေတတ်ပြီးတဏ္ဏတို့ပြေခေါ်နေတာဟုတ်ကဲ့လားတင်ညာတိခံစားမှုကိုတိုးပွားစေပြီးတော့ဘယ်သူ့ကိုပြေခေါ်တာလို့တဏ္ဏတို့ပြေခေါ်နေတာတဏ္ဏတိစေတနာကိုဖန်တီးတဲ့နေရာမှာတော့ဆွတ်ချက်သူကကြည်ပါဆုံးစွာအားကြီးဆုံးဟုတ်ကဲ့လားဒီကဲတော့တင်ညာဆိုတော့ဝန်တို့ဝူကြီးရတယ်တော်ချီးတာလေဒုက္ခနာကိုကြီးရဝန်တို့ဝူကြီးဖြစ်တယ်လို့ဝိရကနာဝန်တို့ဝူကြီးဖြစ်တယ်လို့တင်ညာလည်းဝန်တို့ဝူကြီးဖြစ်တာပဲတက်ပြီတင်ညာလည်းခန္ဓာကိုကြည့်ရောတင်ညာလည်းခန္ဓာဆိုတာဘာလို့အကျဉ်းချင်းပြောရဆိုရင်စေတနာတွေအတွေ့တွေဟုတ်ကဲ့ကံနဲ့စေတသိက်တွေစိတ်ထဲမှာပေါ်လာတဲ့ဘာဝတရားတွေအားလုံးသင်္ခါရခန္ဓာလို့ခေါ်ပြီးမှလည်းပြောရဆိုရင်တော့ဝိရဏပညာကလည်းတဲ့စေတသိက်50ကိုသင်္ခါရခန္ဓာ။စိတ်ထဲမှာဖြစ်ပေါ်လာတဲ့အတွေးတွေ၊ဒေါသတွေ၊သောတာတွေ၊မောဟတွေအားလုံးသင်္ခါရခန္ဓာ။ဒေါသတွေသင်္ခါရခန္ဓာပဲ၊ဒေါသတွေသင်္ခါရခန္ဓာပဲ၊မောဟတွေသင်္ခါရခန္ဓာပဲ။အကောင်းဆုံးပဲရှိအောင်လား။အာလောကဆိုတာလည်းသင်္ခါရခန္ဓာပဲ၊အာဒေါသဆိုတာလည်းသင်္ခါရခန္ဓာပဲ၊အာမောဟဆိုတာလည်းသင်္ခါရခန္ဓာ။အဲ့ဒီသင်္ခါရခန္ဓာတွေကဘလို့ဝန်တော့ဝန်ကိုဖြစ်တယ်လို့ဆိုချင်တယ်။တင်ညာမှာဖြစ်သွားတဲ့ဝိရဏကသဘောရည်ချခန္ဓာခန္ဓာတော့ဒီတိကလိုက်လို့တော့ဆိုသင်္ခါရခန္ဓာတွေအလိုက်လောက်တယ်ဟုတ်ကဲ့ဝိရဏအစိုက်ကိုသင်္ခါရခန္ဓာတွေကလိုက်တယ်ဒီထဲမှာခေါင်းဆောင်လောက်တာတဏ္ဍာပဲသင်္ခါရခန္ဓာတဏ္ဍာဟောသင်္ခါရခန္ဓာတွေမှာစေတနာဆိုတာတော့ပါစေတနာသဘောတရားတွေကို organize လုပ်စုစည်းပေးတယ်တော့အားဒီဒီဆက်ကြောကြည့်ခံစားရအောင်ဘူးရပါလေတော့လို့ရှိကုသိုလ်လည်းလုပ်တယ်အကုသိုလ်လည်းလုပ်တယ်အလုပ်လားတင်ညာမတန်းတင်ထားတဲ့အတိုင်းဒိဋ္ဌနာခံစားတယ်ဒုက္ခနာရတယ်ကိုနောက်ထပ်ခံစားဖို့ဆိုပြီးတော့တဏှာကတွေ့ကြတယ်ဒိဋ္ဌာရိကထိုးတွေ့တာကိုအဆုံးမနိုင်လို့ဒါမျိုးရအောင်လို့ဆိုပြီးတော့မလုပ်ကြဘူးဆုံးရတယ်ထုတ်တဲ့အခါမှာကံတွေကိုယ်တိုင်မှာမစုမိပါဘူး။မစုမိပါဘူး။ဘောင်းကံဆိုးကံကြည့်ပါဠိပါဒသူ့စိတ်ကိုတတ်တာရောမရှိဘူးလား။မရှိပါဘူး။အာရိဏာကာရဒုညာသူစေဥဒါရီကိုးလာရောမရှိဘူးလား။မရှိပါဘူး။ဒါမျိုးကုသိုလ်ဆရာသာသမားသမီးအဖြစ်ပါတာရောမဖြစ်လာဘူး။မဖြစ်ပါဘူး။ဒီဒါရီကောင်းယတနာတွေတက်တာ။ဘုသူ့ရေဝတ္ထုကိုကိုယ်လည်းလို့ဆိုရင်သင်္ခါရခန္ဓာကြီးရဲ့မလို့ကိုယ်လည်းကတ္တနာအာလောကောအနေအာလောမှာသင်္ခါရခန္ဓာဒီလိုတတိဆောင်ရက်တွေကိုပြောရအောင်နော်အဲ့ဒီအဲမှာအဓိကလက်ချက်ကတော့တဏှာပဲပေါ့ကိစ္စနာရီအရမ်းမလို့ဘုရားဆိုလုပ်တယ်ဒီအလောကကိုကြောင်းပြုပြီးအလူကြီးတွေပေးရဲ့အလူပေးတဲ့အခါမာစုတောင်းတယ်ဆိုရင်တော့ဘွားကြတဲ့တချေးကြီးဖြစ်ရပါလို့ဒီစုတောင်းအောင်ပါဘူးတချေးကြီးဖြစ်ရပါလို့တချေးဖြစ်တယ်ဖြစ်ပြီးအဲ့ဒီတချေးကြီးကကိုလာတေဒုက္ခလောက်တယ်လားဘုရားကြီးတို့ပါတဲ့တာကဲကရောတော့တယ်လားမှန်ပါဘူးအဲ့တော့ဒီအလောင်းကိုကြောင်းပြီးတော့ခံမှန်သေးနေရတာမဖြစ်ဘူးအခံမှန်ပိုရတာရောမဖြစ်ဘူးလားဖြစ်တယ်ဒါကြောင့်မို့လို့သင်္ခါရခန္ဓာကလည်းဒုက္ခပေးခြင်းပေးနေရတယ်ဘုံတော့ဘုံကြီးပဲအဲ့တော့ဒါကြီးကိုလည်းခံထားတယ်လူရင်းသင်္ခါရခန္ဓာရဲ့ဉာဏ်လေးကိုလည်းခံနေကြတာလို့ပြောတာနော်ဒီဒီမတော်မူကြီးတွေထမ်းတာတော့ဝိညာဉ်ခန္ဓာဆိုတဲ့အသိစိတ်လေးကိုတွေးနေတာ
ရားရာလူတွေကပြောကြတယ်ဟောလားစိတ်ချမ်းသာတယ်စိတ်မချမ်းသာဘူးစိတ်ကောက်တယ်စိတ်တူတယ်စိတ်ကြော်တယ်နဲ့စိတ်ကိုလွန်လိုက်ပြီပြောကြဟောလားဟောစိတ်ဆင်းရဲတယ်စိတ်ချမ်းသာတယ်အဲ့ဒီစိတ်ကလေးကိုအကြောင်းပြုပြီးတော့စိတ်ဆိုးရင်တော့စိတ်ဆိုးပြရတော့အကြောင်းပြုပြီးတော့မောင်းတာမလုပ်ဘူးလားဟုတ်ကဲ့နော်စိတ်ဆိုးလို့လုံးရည်ရဲ့ဆိုတာတော့မရှိဘူးလားရှိပါရဲ့မပြောတဲ့ညာလေးပြောပြီးရင်မလို့တဲ့ညာလေးလုံးပြီဟောအမျိုးလိုဝိညာဉ်ကခန္ဓာလေးလက်ကပေးရအများကြီးစွပြီးတော့ချိုးလိုက်တယ်ဆိုလို့ရှိရင်ခန္ဓာအားသည်လူဘဝ problem နဲ့ကြံစည်နဲ့ဒီဝိလုံးကိုကြီးဖန်တီးနေကြတာလေရှိတယ်ဘောကကြီးမှာဒုက္ခရောက်နေတာဘာဒီခန္ဓာ၅ပါးကြောင့်ဒုက္ခရောက်နေတာမဟုတ်လားအဲ့တော့မြတ်စွာဘုရားရဲ့ကျင့်တော်များကဘာသာအဝိဇ္ဇကန္နာလာဘအာရောသပုဂ္ဂလောဒိဋ္ဌိဝိဇ္ဇာယံပိဇ္ဇကန္နာခန္ဓာ၅ပါးရဲ့တတ္တဝါရင်းရထားတဲ့ခန္ဓာ၅ပါးပါရာတကယ်ဘုံတုံ့ဘုံကိုကြီးပါပဲဆန္ဒပြောရှင်းလို့ရှိနော်ဘုရားဥပဒနာဉာဏ်နဲ့ဓမ္မဉာဏ်နဲ့ရှုပြီးတော့ရှိတကယ်ရှုကြည့်လို့ရှိရင်ခြေလက်ဆရာရှိရတယ်အရှိပါအရှိဒုက္ခတွေရှိတယ်ဟုတ်ကဲ့ပစ္စေကနာခန္ဓာ၅ပါးဆိုတာပါတာတကယ်ဝန္တုဘုံကိုကြီးပါပဲဘဝရဲ့ဝန္တုဘုံကိုကြီးအဲဒီဝန္တုဘုံကိုကြီးကိုထမ်းရနေကြတာဘယ်လိုလဲဆိုတော့ဟောလူလို့ခေါ်ရတဲ့ပုဂ္ဂိုလ်ကြီးလက်လို့ခေါ်ရတဲ့ပုဂ္ဂိုလ်ကြီးတိရစ္ဆာန်လို့ခေါ်ရတဲ့ပုဂ္ဂိုလ်ကြီးတတ္တဝါတို့ကျွဲဘုရားပေါ်မှာရှိကြတယ်မလို့ကြည့်ကြတယ်တရားရှင်မတ်တရားဟောဒီဝတ္တုဘုရားရဲ့ဉာဏ်လေးကိုခန့်ကြရအောင်လားခန္ဓာရတာကိုကိုယ်သာရှိတယ်ဓာတ်ရှိတယ်သိတာရှိတယ်ဘုဒ္ဓံခံရတယ်နော်ခန္ဓာရတာကိုခံရတာဟုတ်ကဲ့ခန္ဓာမရလို့ရှိရင်သိကြရှိတာမရှိပါဘူးရှိဘူးအဲ့တော့ဝတ္တုဘုရားကိုခန့်ခါရတယ်ဆိုတာခန္ဓာနာဝရထားတဲ့ပုဂ္ဂိုလ်နဲ့အဝတ္တုဘုရားကြီးပဲသက်သာလေးကိုရင်ဝယ်ပိုက်ထားတာနဲ့အတူတူပဲ။ဘာသာဝိသက်ခန္ဓာဘာသာအာရောသပုဂ္ဂလောပုဂ္ဂလောပုဂ္ဂိုလ်ဆိုတဲ့ဉာဏ်ပြမာတတဝမှန်တရားဘာသာပါတော့ဝန်တို့ဝန်မှုကြီးကိုထမ်းရွက်ပြီးတော့နေရတဲ့သူပါပဲ။ဘယ်ဘုန်းကြီးတွေကဝန်တို့ဝန်မှုကြီးကိုထမ်းနေတာလားဝန်တို့ဝန်မှုမရှိပဲနဲ့အေးအေးကျက်ကျက်သာသာနေရတာလား။ထမ်းနေရတာနော်။ကိုယ်ခံရတာကိုခံနေမှသိအောင်လုပ်ဖို့လိုတယ်ဟုတ်လားခံရတာကိုခံမှမသိဘူးဆိုလို့ရှိရင်တော်တော်ကိုဟိုအသိဉာဏ်မရှိသေးတာလေဘယ်သူမှမသိအောင်လုပ်ခဲ့တာလဲဆိုတော့ဝိညာဉ်မသိအောင်လုပ်ခဲ့တာအဝိညာဉ်ရှိနေတဲ့ဉာဏ်မသိအောင်လုပ်ထားလိုက်တဲ့ဟောဒါလဲခန္ဓာပါဘယ်လိုဖြစ်ဒီခန္ဓာပါလို့ခန္ဓာပါဒီဝန်လို့ရှိဘုန်းတော်ကြီးကိုချမ်းနေရတာပုဂ္ဂိုလ်တရားဘုန်းတော်ကြီးဆိုတာခန္ဓာ၅ပါးဒါနဲ့ဒီဘုန်းတော်ကြီးကိုသူကယူတယ်ဒီကတာဝန်ယူလာတာဒီကခံကြည့်နေတာဆိုတာသူရှိနေတာကောင်းတာမကောင်းဘူးလားဆိုတာရပ်ကြတယ်ဘာရဒါနံဒုက္ခံလောကေဘာရဒိဋ္ဌိပနံဒုက္ခံဘာရဒါနံတို့ဘုံရယူထားခြင်းဟာဒေါတိလောကီမှာဒုက္ခံတဲ့ဒုက္ခကြီးပါပဲခန္ဓာရရတာဒီဝန်တို့ဘုံကြီးကိုရယူထားတာတကယ်ဒုက္ခကြီးတယ်။ဒါကြီးရှိနေတာတကယ်ဒုက္ခကြီးရှိနေတာပဲ။ဟုတ်ကဲ့။ဘာသာရေးကိုမှန်ခန္ဓာဝအကြီးကိုချက်ပြချက်နေတာလေသူခန္ဓာတကယ်ချမ်းသာတယ်။ဒီခန္ဓာကိုယ်ကမရှိတော့ဘူးဆိုရင်ခန္ဓာကိုယ်ရဲ့ကြက်ကနာတွေလာဟုတ်လား။မှန်ပါဘူး။ဒီဒုက္ခနာကိုယ်ကမရှိဘူးဆိုရင်အနာရီရဲ့ဒုတိယမနဲ့ရအိပ်ပြရတာလည်းမရှိဘူးမနဲ့ဒင်းတော့လက်သာပြရတာလည်းမရှိဘူးတွားပြဲတော့တာလည်းမရှိဘူးရေမိုးချိုးပြရတာလည်းမရှိဘူးသမေသာကိုချက်ပြုတ်ပြရတာလည်းမရှိဘူးတက်တာတွေမနိုင်ဘူးလားသူ့တဲ့ကိုစားရတာတွေပြရတာလည်းမရှိဘူးဆင်ပြရတာလည်းမရှိဘူးနော်ဒီလိုမျိုးမြန်မာပြရတာလည်းမရှိဘူးဘာမှမရှိတော့ကြက်တာတွေနဲ့တော့မဟုတ်ဘူးပါတိုက်တာလည်းမရှိဘူးနားတိုက်တာလည်းမရှိတော့ဒုက္ခနာတွေရှိတော့မရှိဘူးဒုက္ခတွေလည်းပြောပါလားနေတော့အဲဒီဒုက္ခလိုဒုက္ခလိုခြင်းနေလို့အနာခြင်းနေရတာကိုလေးကအဲဒီကဒုက္ခကြီးပဲဘာသာတရားဝန်တို့ဝန်ကိုယူရယူခြင်းနေခန္ဓာနာမကိုရယူခြင်းဟာဒုက္ခတကယ်ဒုက္ခကြီးပါပဲဘာသာလိကံဝန်တို့ဝန်ကိုယ်လို့ဆိုတဲ့ခန္ဓာနာမကိုခြားခြင်းဟာဒ
ဒုက္ခံကြေချာအစ်ဖြစ်ပါလေရဲ့ဘဂဝါရှင်ဘုရားနဲ့ရှင်တော်မြတ်ဗျာဒီအဝါစာအကောင်းစားပါစေဟောကြားတော်မူခဲ့ပါပါသည်။ ဘုရားကဘာသာသာကဘုရားဝိုးကြီးကိုမရောက်ရအောင်လုပ်တာသူကြောင့်ဘုရားဝိုးကြီးရတယ်
ပြစ်ချရမယ်ပေတာနေတဲ့တဏှာကိုဖယ်ရှားခြင်းဖြင့်ပြစ်ချရမယ်
်ဟုတ်ကဲ့ပေတာတဲ့တဏှာကိုပေရှားခြင်းဖြင့်ဘဝဝတ္တကြီးကိုပြချာဒီတိုင်းပြချာလို့ကတော့မရဘူးဒီတိုင်းခြားတယ်မရဘူးအကြိုက်တာကိုဖြတ်တော့လိုက်လို့ရှိရင်ဒီဝတ္တကြီးကအလုံးလိုကြပါလိတိပိယောကရုံပါရကရုံပါရအလုံးလေးတန်ခါးတဲ့ဝတ္တကိုကြီးကိုလိတိတော်ပြချာကြပြီးရဲ့ပညာပါရနာဇိယနောက်ကျဘုံတို့တစ်ခုကိုမရယူခဲ့တဲ့ဓမ္မဝိရုဒ္ဓုလည်းမယူနဲ့ဒါကိုလည်းခြားလိုက်ပြီအဲ့ဒါကိုခြားဖို့ခြားနေကြရတော့ဘက်ဆော့ပြရတဲ့တရားတော်ဖြစ်တဲ့မိုက်ရှင်ပါအရှင်တရားကိုလည်းခြင်းရကတိရှင်ပါအရှင်တရားဆိုတော့လူခြင်းရဆိုတဲ့ဆိုရင်အလုံးကြီးတဲ့အတိုင်းမိုက်ရှင်ပါနဲ့စခန်းသွားတော့လဲဆိုလို့ရှိရင်ဓမ္မတိဘာလို့ရောအမောပါစာအမကမန္တသမာအာရှိဝဟုတ်ကဲ့အနာရီပြောရမယ်အနာရီလုပ်ရမယ်အကဲဝဲလို့ပိုင်ရမယ်ဆိုတာဒါပါပြောရတယ်ပိတာနဲ့ပြည့်စုံအောင်လုပ်ဖို့ကြောက်နော်ဘုရားရှင်တရားကိုအရင်ထူတော်မှာဘုရားရှင်တရားကိုမပါဝဲနဲ့လူဟာဆုချမ်းသာမှုများမယ်လို့ဘုရားရှင်တရားကဘာပြောလဲလို့ဆိုလို့ရှိရင်သီလအဝိတိတာကသီလကိုချင်းသီလဆိုတာအဝိတိတာရဲ့စိတ်ထဲမှာရှင်းလင်းနေလို့ရဒီမောင်လာလို့ရတဲ့ပုဂ္ဂိုလ်ကစိတ်ထဲမှာရှင်မမရှင်ပါဘူးခန္ဓာလုံးနေရတယ်သူကမောင်လာရင်လောက်တာငါအပြန်သူတွေသိသွားပါလားငါကြောင်းတဲ့သူတွေကြားလေကြားပါလားသူတွေလူတွေသူကြောင်းပြောတဲ့ပြောချင်းလူရောက်လာချင်းမောင်လာလုံးတယ်လို့ဟုတ်ကဲ့ကဲကိုရည်ရရှိနေလို့အဲ့လိုနားမလားမနားပါဘူးဗျာတန်လို့သီလကိုချင်းသီလဆိုတာအဝိတ္တိတာရယ်နှလုံးကြည်သာနေဖို့ရာဒီကောကြီးသီလရှိနေခြင်းအာမောင်းမှမလို့ဘူးကိုယ်ကိုယ်ကိုယ်သိရကိုယ်သိတာကိုယ်လုံးနဲ့ဟောဒီပုဂ္ဂိုလ်တရားသိချမ်းတာသိချမ်းတာလားသီလဆိုတာအဝိတ္တိတာစိတ်ချမျိုးကိုသီလရှိရအဝိတ္တိတာဆိုတာစိတ်ချတာနေတာမဖြစ်လေဆိုအာမောင်းတာဘာမှမလုပ်သိချင်းနေဝမ်းလာလားဘာသာရဲ့ကစိတ်ထဲမှာညှိချိုက်တယ်ဆိုတဲ့ပီတိဖြစ်တယ်။စိတ်ထဲမှာညှိချိုက်တယ်ဆိုတဲ့ပီတိဖြစ်စိတ်ချမ်းသာမှုဆိုတာဒုက္ခဖြစ်တာ။စိတ်ချမ်းသာမှုဒုက္ခဖြစ်လာလို့ကိုယ်စိတ်ငြိမ်းချမ်းမှုဆိုတာမရဘူးလား။ပြီးပါလား။ပြီးတာအဲ့ကျမှာဟုတ်ပါဘူး။ဒုက္ခဖြစ်ပြီးလာတော့သူတွေပြောပြနေရတယ်ပြီးပြီးအဲ့ဒီကာယပတ္တိစိတ်ပတ္တိသိချမ်းသာမှုငြိမ်းချမ်းမှုဆိုတာအဲ့ဒါလား။ကိုငြိမ်းချမ်းမှုရှိပြီဆိုလို့ရှိရင်အာယုန်လေးတစ်ခုကိုစိုက်လိုက်တဲ့အခါမှာလောလောဆယ်ဆယ်နဲ့ရတော့တမာချီ။ပစ္စမရှိရတဲ့တမာလေးဖြစ်ဘူး။ဒါရင်ကအကြောင်းလို့ဆက်နေတာတိလာရှိမှစိတ်နှလုံးသာ။စိတ်နှလုံးသာကဝမ်းမြောက်တယ်။ဝမ်းမြောက်မှမြတ်တယ်ပီတိဖြစ်တယ်။ပီတိဖြစ်မှသိချမ်းသာတယ်။စေချမ်းသာကကိုငြိမ်းချမ်းတယ်။ကိုငြိမ်းချမ်းမှာသမာဓိဖြစ်တယ်။ဟုတ်ကဲ့။အဲ့ဒါလေဖြစ်ဖို့အတွက်ကာမဝါဒသမာဓိနဲ့သမာဓိဝါဒဆိုတဲ့ကောင်မှမရင်ပြီးထောက်။အဲ့လိုရင်ပြီးထောက်လိုက်တဲ့အခါဓာရီတော်မှာအခြေခံပြီးတော့ဘာလုပ်လဲလို့ဆိုရင်ပုဒ္ဒနာမှာစံတဲ့အင်္ဂါရက်တွေထူတော်အောင်ပါရီထူတော်အောင်လဲဆိုရင်အပါဝါယမဆိုတဲ့ကျွမ်းအားထုတ်မှုတွေအားကောင်းအောင်လုပ်ရမယ်။သမာပတိလို့ဆိုတဲ့အတိတရားတွေကိုကျူပါအားထုတ်ရမယ်။သမာသမာဓိလို့ဆိုတဲ့သိဉ္ဇဉ်မှုတွေရအောင်ကြိုးစားရမယ်။သမာသင်္ကပ္ပလို့ဆိုတဲ့မှန်ကန်တဲ့အတွေ့အကြုံတွေပြီး။သမာဒိဋ္ဌိဆိုတဲ့မှန်ကန်တဲ့အသိဉာဏ်ရအောင်။ဟောဘယ်ကင်ငါးပါးဒီမဂ်ကငါးပါးဆိုတာကဒီကံထာထုတ်နေတဲ့အချိန်မှာဒီမဂ်ကငါးပါးအင်အားရှိရှိနဲ့တရားရဖြစ်သွားလို့ရှိရင်ခုနကတဏှာကိုပြစားနေတယ်ပြေသွားဆေးရုံပဲပေါ့ဘုမာမယ်အတ္တိဘောရဲ့ကောင်းလို့ရှိရင်ခန္ဓာကိုယ်ရဲ့စွာအားကြီးကြံထွက်လာပြီးတော့ရောဆေးရှားတယ်လို့ပြောဘုကောင်းတဲ့လို့ပါရမီတမောရောကိုဆေးမျိုးတောင်းတယ်ဆိုလို့ရှိရင်ကောင်းတဲ့ကြောက်ပါတယ်သူကလည်းဒါရှိတယ်လို့ပဲတော်လို့ကြောင်းမလို့ဆိုရင်အာနာပါနလုပ်တဲ့စွာဆိုဒီတရားကအာနာပါနသက်ဆန်းခြင်းတွေကိုကျက်ကလေးဝင်လေးကိုအာရုံပြုပြီးစူးလိုက်တယ်။မိထွက်လေဝင်လေးပေါ်မှာစိတ်ဆိုင်ပြီးတော့တက်တမြဝေဒနာကိုပြီးနေအောင်စိတ်ကြောအားကိုပြေးနေအောင်တာဝါယမလို့ခေါ်တယ်။ဟ
ဟုတ်ကဲ့စိတ်ကနေတော့အားပေးနေတယ်စိတ်ကလေးကတခြားရောက်ပါအောင်ဒီအာယုလေးပေါ်ကြီးပဲဆက်နေဝင်လေးအာယုလေးပေါ်မှာစိတ်ရောက်နေအောင်တော့အားပေးတာပါပဲအဲ့ဒီစိတ်ရဝင်လေးကိုအမြဲတမ်းတတိကပ်ပြီးတောင်းကြည့်နေတာကတာပါပဲအမှားတတိအဲ့ဒီအာယုကဘယ်လိုတခြားအာယုကိုစိတ်ကြီးရောက်တော့စုပေးရတာတမာသမာဓိသူပြီးပြီးတော့အဲ့ဒီဖြည့်ဝင်လေဆိုတဲ့အာရုံရဲ့ဘောလုံးကိုပေးနေတာကသမာဓိကပါလို့ခေါ်တယ်။အဲ့လိုဒီတရားလေးမျိုးကစုပေါင်းညီညာစွာလုပ်လိုက်လို့ရှိရင်သမာဓိရှိမှန်မှန်ကန်ကန်ဖြည့်ဝင်လေရဲ့တဘာဝကိုမှန်မှန်ကန်ကန်သိခြင်းလို့ဆိုတဲ့သမာဓိရှိအသိဉာဏ်ကိုရတာ။ဟုတ်။အားလို့ပါလား။ဆရာဝန်ကြီးငါတို့ကိုကာရမကလက်ကြီးအလုံးလုံးနဲ့လက်ကြီးကိုကြောက်။အဲ့ဒါကအလုံးရဲ့ကြီးရောလို့ရှင်ခဏပြောရဲခန္ဓာဆိုတဲ့ဝိညာဉ်ကြီးကိုရာယူတဲ့တဏှာကိုဖယ်ရှားလိုက်တဲ့သွားပါလေ။ဟုတ်။ဘယင်းချက်သေးရင်တော့တာဝီရိယနဲ့တော့မရသေးဘူး။တာမတတိနဲ့တာမအလေးအားတတိရေးနဲ့လည်းမရဘူး။တာမဖြစ်နေတဲ့သမာဓိရေးနဲ့လည်းမရဘူး။တာမအသေးကလေးနဲ့လည်းမရဘူး။တာမနားလည်းရေးနဲ့လည်းမရဘူး။အဲ့ဒီသင်္ခါရကာယကကုသတ္တမတကယ်ကိုခန္ဓာရဲ့မာမာနဲ့အရေးချင်းကြီးပြီးဖြစ်လာပြီဆိုလို့ရှိရင်ဘုရားတဏှာကိုဖယ်ရှားပြတ်နေတာ။အဲ့လိုတဏှာဖယ်ရှားပြတ်လိုက်မှဘုံတို့ကိုဘူးကြီးဆက်နောက်ထပ်နေမှာပေါ့။ဘုံကိုလုံးဝဘုံတို့ကိုယူနေတဲ့တဏှာကိုဖယ်ရှားပြတ်ပြီးတော့လုံးဝဆန္ဒလူအားရမယ်လို့ညတ်ဆက်ကြတာ။ဒိဋ္ဌိပိဋကဝါကရောပါရံအညာပါရံအနာတိယသံမူလံတဏှာမဘုံရှက်ဒိဋ္ဌာရောဟောတိနေဥတောအရောပါရအနောလေးလံလာတဲ့ခန္ဓာကိုယ်ဆိုတဲ့ဘဝဝတ္တုကြီးကိုလက်ဒီပိဋကဝါဒကရင်ရှိပါအကျင့်တရားဝါယအတုချင်းဖြင့်ခြာထားကြ၍ခြာလေးပါးတွေ့လာပြီနော်ဆရာကဟုတ်ကဲ့မေတ္တာရှိပါအကျင့်တရားကိုစစ်ကြံကြုတ်ကိုအတုချင်းဖြင့်တဏှာကိုခေရှားရဝတ္တုကိုခြာထားကြပြီအညာပါဒနောက်ဆောင်ဝန်လုပ်တူကိုအနာတိယမယူခဲ့တဲ့ပြီးတဲ့ခါမှာသမုလအရင်အမြင်တွေတော်တဲ့တဏ္ဍတနာတို့ပြည့်ရဲ့အရေးကပြောဆိုဝိညာတဏ္ဍရဲ့အရေးကဝိညာအဝိညာရှိရင်သူရှိုးပဲတိပ္ပိတ္တေကအမြင်ရှိရည်တွေကထုတ်တဲ့အတိုင်းပဲရှိနေမှာအဝိညာရှိရည်တွေကတဏ္ဍရှိရည်တွေဒါကြောင့်သမုလအဝိညာဆိုတဲ့အမြင်တွေတော်တဏ္ဍတနာတို့လေဘုရားပြန်လို့ပြီတော့မှလက်သာတော့ဘယ်အရာတွေအာယုံကိုမှပြတော့သာမန်မရှိတဲ့ဖြင့်နေဘူးတော့ကိလေသာသံသိချုပ်ငြိမ်းဤတက္ကရာဘောတော့ဘုံဘဝလွတ်မြောက်ရတယ်သူဖြင့်ဘယ်တော့ရှိဖို့တော့တဲ့ဖြင့်ရှင်းတော့ရဘရားသည်အဝစာကောင်းစွာပတိခေါ်ကြတော့ကဲ့ကာမေတ္တိဒီလိုနဲ့ဘဝဘုံတို့ကြီးများဆိုတဲ့ပါရတ္တံတရားကြီးဆုံးပါမည်ပါရတ္တံတရားကြီးဆုံးပါမည်